အားလုံးပဲမင်္ဂလာပါကိုအနားမှာရှိတဲ့ပစ္စည်းတွေကိုတပ်ပုံရိုက်တဲ့ဗီဒီယိုလေးပဲဖြစ်ပါတယ်ဆိုတော့ကျွန်တော်ရဲ့အနောက်ကမြင်ရတဲ့စပွဲပေါ့နော်ဆိုတော့အဲ့ဒီစပွဲမှာရှိတဲ့ပစ္စည်းလေးတွေကိုရိုက်ကြည့်မယ်ပေါ့နော်ကင်မရာတော့ Fuji X Pro 3နဲ့Fuji 23 f1.4 lens နဲ့ရိုက်မယ်ပေါ့နော်ဆိုတော့စပွဲမှာပဲနေ့တိုင်းမြင်နေကြမျက်စိရှိတဲ့ပစ္စည်းတွေကိုပဲဒါဘယ်လိုရိုက်မယ်ဆိုတာလေးကိုကျွန်တော်အခုစကားပြောပြီးတော့ရိုက်ပြပေးသွားမှာဖြစ်ပါတယ်ဆိုတော့ကင်မရာကတော့ဒါလေးပေါ့နော်ဆိုတော့ကျွန်တော်ရဲ့စပွဲမှာတော့ keyboard တို့ monitor တို့ speaker တို့ကြိုးတွေကတော့ကျွန်တော် cable management မလုပ်ထားတော့ပိုခေးလေးနဲ့ဆိုရင်တော့ရိုက်လို့လှမယ်ထင်ပါတယ်ဒါပေမဲ့ရိုက်ကြည့်မှသိမှာပေါ့နော်ဆိုတော့monitor အနောက်မှာတော့ RGB မီးကြောင်းရင်းထွန်းထားတယ်ဆိုတော့ခါတိုင်းထွန်းထားတဲ့အတိုင်းပဲအခုအပြရောင်လေးပေါ့နော်အဲ့ဒါအောင်မှကျွန်တော်ကဒီ aperture MC မီးလေးကိုသုံးပြီးတော့ backlight အနေနဲ့သုံးပြီးတော့ရိုက်မှာဖြစ်ပါတယ်ဆိုတော့အရင်ဆုံး mouse ကိုအရင်ရိုက်မှာပေါ့နော်ဆိုတော့ဒီ Fuji မှာကကျွန်တော်ဒီ color တွေကိုကင်မရာထဲမှာတစ်ခါတည်းချိန်ထားတာရှိပါတယ်ဆိုတော့ပြီးသွားရင် Lightroom တို့ဘာလို့မှကျွန်တော် color edit မလုပ်ပါဘူးဒီထဲကနေရိုက်ပြီးထွက်လာတဲ့ SOOC straight out of camera shot တွေကိုကျွန်တော်တစ်ခါတည်းပြပေးတော့ပါမယ်အရင်ဆုံး mouse လေးကိုရိုက်မယ်ပေါ့နော်ဆိုတော့ backlight လေးပေါ့ flare မတိမတာလေးဝင်ကျင်တယ်ပေါ့နော်နည်းနည်းလေးကတ်လိုက်ပြီး mouse ကိုအဲ့လို angle လေးနည်းနည်းပြောင်းပြီးတော့ထပ်ဆန်းကြည့်မယ်ပေါ့နော်ခါကျရင်အပြင်းထူရင်လည်းရတယ်ပေါ့နော်အဲ့လို mouse ကိုဟိုကင်မရာကိုတစ်ခါတည်းမရှိတော့ဘဲနဲ့ဆိုဘက်ပေါ်တင်ပြီးရိုက်လို့လည်းရတယ်ပေါ့ lighting ကတော့နည်းနည်းတော့ angle ကစားကြည့်ပေါ့နော်ဘာလို့ဆိုတော့ခလုတ်လေးတွေလင်းအောင်လို့ပပလေးပဲဒါမျိုးလေးပေါ့နော်ပြီးရင်စပီကာကိုကျွန်တော်ရိုက်လို့ရသေးတယ်ပေါ့နော်စပီကာကိုကျတော့လေအနောက်ကနေပြီးတော့ backlight ထုတ်ပြီးပဲရိုက်မှာပါကျွန်တော်ဘာရိုက် backlight ထုတ်ပြီးရိုက်ရတာကြိုက်ပါတယ်အဲ့လို backlight တာတော့မဟုတ်ဘူးเนาะလို့ backlight ထုတ်ပြီးရိုက်တာပေါ့နော်ဆိုတော့ဒီ lighting မပါဘဲနဲ့အရင်ဆုံးရိုက်ကြည့်လိုက်မှာပေါ့နော်သူရဲ့တဘာဝ ambient လေးနဲ့တဘာဝ ambient တော့မဟုတ်မီးထိုးထားတဲ့ ambient ပေါ့နော်ဆိုတော့ backlight ထိုးမယ် backlight မပါရင်ပုံလေးကကြည့်လို့မကောင်းဘူးဆို backlight ထိုးတာဘာကောင်းလဲမကောင်းလဲဆိုတော့ကျွန်တော်ပြပေးမယ်ဒါကတော့ backlight ပါတယ်ပုံဒါတော့ backlight မပါတဲ့ပုံပေါ့နော်ဆိုတော့ပါလာတော့ပိုကောင်းပါတယ် mouse ကို foreground ခံကြည့်မှာပေါ့နော်โอเคအဲ့တော့ hard disk ကိုရိုက်ကြည့်မှာဖြစ်ပါတယ်
ပြီးရင်ဒီ thank you စလုံးကိုရိုက်မှာဖြစ်ပါတယ်ပြီးရင်ကျိုးလေးတွေပေါ့နော်ကျိုးတွေကိုဘယ်လိုလှအောင်ရိုက်လို့ရမလဲပြောရင်ဒီ setup ကြီးတစ်ခုလုံးပေါ့နော် setup ကြီးတစ်ခုလုံးကိုရိုက်ကြည့်မှာဖြစ်ပါတယ်တခုမေ့နေဗျာ keyboard ရိုက်ဖို့ကြံသေးတယ်keyboard လည်း backlight လေးနည်းနည်းသုံးမယ်ပေါ့နော် ISO နည်းနည်းလေးတက်မယ်keyboard ရိုက်တာကကျွန်တော်ဒီမှာအာလူကျော်ဘူးလား coffee ဘူးလားမသိဘူးဖောက်တော့တိန်းထားတဲ့ aluminum foil လေးရှိရပေါ့နော်ဆိုတော့အဲ့ဒီ aluminum foil လေးနဲ့နည်းနည်းလေး reflection ပေးပြီးတော့ keyboard ကိုထည့်ရိုက်ကြည့်မှာဖြစ်ပါတယ်ဆိုတော့အိမ်မှာရှိတဲ့ပစ္စည်းတွေနဲ့ပဲအဆင်ပြေအောင်ရိုက်လို့ရတဲ့နည်းလမ်းလေးပေါ့နော်နည်းနည်းလေး reflection ကိုအလယ်လောက်ပဲပေးမယ်ပေါ့နော်လောက်ဆိုတော့အလုပ်တော့ရှုပ်တာပေါ့ဒါပေမဲ့ကြည့်ကောင်းရင်လည်းကောင်းအောင်ပါပေါ့နော်ဒါက reflection မပါတဲ့ပုံဒါက reflection ပါတဲ့ပုံပေါ့နော်အဲ့လိုအိမ်မှာနေပြီးတော့အဲ့လိုမျိုးကိုယ့်ရဲ့ creativity မကြောက်အောင်ဒါကိုယ်နဲ့သက်ဆိုင်တဲ့ပညာရပ်တစ်ခုကိုအမြဲတမ်းလေ့လာပြီးတော့တုတ်တက်အောင်လုပ်ဖို့လည်းအရေးကြီးပါတယ်အဲ့တော့ဒါအခုကျွန်တော်လုပ်ပြသွားတဲ့ဟာကဒါမျက်စိရှေ့မှာမြင်နေရတဲ့ပစ္စည်းလေးတွေကိုဘယ်လိုမျိုးရိုက်လို့ရလဲဆိုတာကိုပြပေးသွားမှာဖြစ်ပါတယ်ဆိုတော့ဒီဗီဒီယိုလေးကဒါဓာတ်ပုံဝါသနာပါတဲ့သူတွေအတွက်အသုံးတဲ့မယ်လို့ကျွန်တော်ယုံကြည်ပါတယ်အဲ့တော့နောက်ထပ်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ပါမယ်